ကျွန်တော်ဒီ Christmas ဆိုတဲ့ဒီချိန်ဒီကာလဟာတကယ်တော့ဘယ်သူမှတိတိကျကျဒါက25ရက်နေ့ယေရှုခရစ်တော်တကယ်မွေးတဲ့နေ့လို့ဘယ်သူမှမပြောနိုင်ဘူးဘယ်သူမှလည်းမပြောနိုင်ဘူးဒါမဲ့တွက်ချက်အရာယေရှုခရစ်တော်က3နှစ်ခွဲလောကမှာအသက်ရှင်ခဲ့ပါတယ်လဝကတိုင်ပေါ်မှာအတေခံတဲ့အချိန်ကနေ3နှစ်ခွဲပြန်ရေတွက်တဲ့အခါမှာအနောက်ကိုပြန်ရေတွက်တဲ့အခါမှာဒီအချိန်ဖြစ်နေတယ်ဆိုတဲ့အခါမှာဒီအချိန်ကိုယူလိုက်ကြတာဒါဖြစ်ပါတယ်ဆိုတော့အဓိက25ရက်23ရက်24ရက်ထက်ကျွန်တော်ခရစ်စမတ်ရဲ့အနှစ်သာရကိုကောင်းနားလည်ဖို့ပဲအရေးကြီးပါတယ်ခရစ်စမတ်ကပါလေခရစ်စမတ်ကပါလေယေရှုခရစ်တော်ကြွလာဖို့ရန်အတွက်ပရောဖက်များကမျှော်လင့်ခဲ့ကြတယ်ပရောဖက်တွေကတိတ်တွေ့ချင်ခဲ့ကြတယ်ဒါပေမဲ့တွေ့ခွင့်မရခဲ့ကြဘူးကျွန်တော်ဟေရှာယအနာဂတ်ကျမ်းအခန်းကြီး9မှာဒါလေးကိုကျွန်တော်တစ်ကနေပြီးတော့မှဖတ်သွားခြင်းတယ်တစ်ကနေပြီးတော့မှ6ထိကျွန်တော်ဖတ်ချင်ပါတယ်ဟေရှာယအနာဂတ်ကျမ်းအခန်းကြီး9အငယ်1ကနေ6ထိဖတ်ချင်ပါတယ်သို့တော်လည်းဒုက္ခဆင်းရဲခြင်းခံသောပြည်သည်နောက်မှမှောင်မိုက်နှင့်ကင်းလွတ်လိမ့်မည်ဇာဗုလုန်ခရိုင်နှင့်နာသလိခရိုင်ကိုအထက်ကရှုတ်ချတော်မူတော်လဲနောက်တစ်ဖန်အိုင်နာလျှောက်တော်လမ်းယော်ဒန်မြစ်တစ်ဖက်တပါးမျိုးသားနေရာဂါလိလဲပြည်ကိုဂုံအသရေနှင့်ပြည့်စုံစေတော်မူဒါလေးမှတ်ထားပေးပါမောင်မိုက်ထဲမှာတွာလာသောလူများတို့သည်ဘာဖြစ်လဲကြီးစွာသောအလင်းကိုမြင်ရ၍သေမင်း၏နိုင်ငံအရေးတွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏ကိုရောသည်အမျိုးသားတို့ကိုများပြားစေ၍သူတို့၏ဝမ်းမြောက်ခြင်းကိုတိုးပွားစေတော်မူ၏စပါးကိုစုသိမ်းရာကာလ၌ဝမ်းမြောက်တကယ်သို့၎င်းလူယူသောဥစ္စာကိုဝေသောသူဝမ်းမြောက်တကယ်သို့၎င်းရှေ့တော်၌သူတို့သည်ဝမ်းမြောက်ကြ၏အကြောင်းမူကားမိဒရန်လက်ထက်၌ပြုတော်မူတကယ်သို့ကိုရောသည်သူတို့ထိုင်းရသောတဘိုးကြော၌ခံရသောဒုက္ခကို၎င်းညင်းဆဲသောသူ၏လှန်တန်းကို၎င်းချိုးတော်မူပြီးစစ်တိုက်သောသူရဲ့ဤခြေစွပ်နှင့်အသွေးလူသောအဝတ်တစားရှိသမျှတို့သည်မီးရှို့ဖို့မီးစာဖြစ်ရလိမ့်မည်လာပြီအကြောင်းမူကားငါတို့အဖို့သူငယ်ကိုဖွားမြင်၏ငါတို့အားသားကိုတနာတော်မူ၏ထိုသူသည်အုပ်ဆိုးခြင်းအာနာစက်ရှိလိမ့်မည်နာမတော်ကအံ့ဩဖွယ်တိုင်ပင်ပတ်တကိုးကြီးသောဖျားသခင်ထာဝရအဖငြိမ်သက်ခြင်းဟိအရှင်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံတော်မူလိမ့်မည်တဲ့အရှိကဖတ်သွားတဲ့တစ်ကနေငါးထိအကြောင်းအရာကဘာလဲအောင်စရာကြီးနော်တကယ်တော့အင်မတန်မှကြောက်စရာကောင်းတဲ့အရာကဘာလဲဆိုတော့မှတ်ထားပေးပါအားလုံးဘာသာရေးနဲ့ဘာသာရေးသမားအင်မတန်ကြောက်စရာကောင်းဘာသာရေးဝိညာဉ်ဆိုတာကအင်မတန်ကြီးစိုးတယ်ကျွန်တော်တမာတရားနဲ့မဆိုင်တဲ့
အကြောင်းအရာတွေအများကြီးကျွန်တော်တို့ဘာသာထဲမှာရှိနေကြတယ်ထိုထဲမှာမှနတ်ဖျားကနေပါလာတဲ့အကြောင်းအရာတွေအများကြီးကျွန်တော်တို့ဖျားเจ้าတွေထဲမှာရှိနေတယ်နောက်ဆုံးပြကုန်းကုန်းဆုံးပြောရရင်ကျွန်တော် Easter ဆိုရင် Easter eggs Easter ကျဥတို့ဘာလို့ဆိုတော့တကယ်နတ်ဖျားရဲ့သူတို့ရဲ့နတ်ဖျားကနေလာခဲ့တဲ့အကြောင်းအရာတွေနောက်ဆုံးဒီ Christmas tree တွေကစတမိုင်းကိုပြန်ကြည့်တဲ့အခါမှာတမန်တရားနဲ့မညီတာတွေအများကြီးတွေ့ရတယ်အများကြီးအဲ့ဒါဘယ်နဲ့လာဆိုရှေးကသူတို့ဖျားကိုမရခင်မှာသူတို့ယုံကြည်မှုတွေရှိခဲ့ကြတဲ့အကြောင်းအရာတွေကိုပြောင်းလဲလာပြီးတဲ့အချိန်မှာလဲပြန်ပြီးတော့မှဒါလေးတွေကိုပြန်ခေါ်လာကြတာတွေ့ရတာဘာကြောင့်ယေရှုကိုမေရှိယလို့ပါရီရှဲတွေဇတ်တုခဲတွေကမယုံလက်မခံကြတာလဲဘာလို့ညင်းပယ်ကြတာလဲနံပါတ်1တစ်ချက်ကြည့်အောင်နော်တေချာကြည့်အောင်နော်ဘာသာရေးနဲ့ဘာသာရေးသမားတွေရဲ့လွှမ်းမိုးမှုကဘယ်လောက်ကြောက်စရာကောင်းလဲဆိုတာကျွန်တော်တို့ကအဲ့ဒါမှရောင်ပြီးတော့မှသူတို့နောက်မလိုက်ဖို့အင်မတန်အရေးကြီးတယ်ယေရှုကိုခရစ်တော်ဖြစ်တယ်လို့မေရှိယဖြစ်တယ်လို့သူတို့လက်မခံတဲ့နံပါတ်1အကြောင်းရင်းကယေရှုကအင်မတန်ဆိုးတဲ့တမျိုးလုံးဝိုင်းပယ်ထားတဲ့ဇက်ကဲရဲ့အိမ်ထဲကိုဝင်သွားလို့ဇက်ကဲရဲ့အိမ်ထဲကိုဝင်သွားလို့ကြည်စားနဲ့ဒီဇက်ကဲမကောင်းဘူးဆိုတာသူကမေရှိယဖြစ်တာအမှန်သိရင်ဒီကောင်မကောင်းတာ तू ကောင်းကောင်းသိနေရမယ် तू မသိလို့ तू နဲ့သွားမိတ္တဟာယသွားဖွဲ့တာတဲ့စနာကြီးကိုမောင်းမှာစနာကြီးတေချာစနာကြီးဘာသာရေးသမားတွေကဘာကြောင့်ယေရှုကိုခရစ်တော်မဟုတ်ဘူးလို့ညင်းပယ်ပြီးတော့မှတတ်ပြရတာလဲအကြောင်းရင်းကတော့ very simple ဇက်ကဲအိမ်ဝင်သွားတာတစ်ချက်အချက်တွေပြောသွားမယ်ဒီလောက်ဆိုးသွားမိုက်ရိုင်းနဲ့ဒီလောက်လူမဆန်တဲ့အမျက်ကြီးထုတ်တဲ့ဇက်ကဲအိမ်ကိုဝင်သွားတဲ့ဆိုကြတဲ့ဒီလူကဖျားလူမဖြစ်နိုင်တော့ဘူးဒီလူကဖျားသခင်ဆီကလာတဲ့ဂေဒီရှင်မဖြစ်နိုင်တော့ဘူးသူတို့တတ်မှတ်ထားတဲ့မေရှိယဆိုတာကသူတို့တတ်မှတ်ထားတဲ့မေရှိယဆိုတာကလူကောင်းတွေအတွက်ပဲမကောင်းတဲ့လူတွေအားလုံးဖယ်ကောင်းတဲ့သူတွေကိုခေါ်ဆိုတဲ့ပုံစံမျိုးသူတို့မြင်ထားကြပုံရှိတယ်အဲ့ဒါဘာသာရေးသမားတွေရဲ့သဘောတဘာဝအတိုင်းပဲဇက်ကဲအိမ်ဝင်သွားတယ်ကြည်ပါလားတဲ့သူသာဖျားမှန်ရင်အဲ့ဒီလူဘလောက်မကောင်းဘူးလဲဆိုတာကိုသူကောင်းကောင်းသိနေရမှာပေါ့အခုမသိလို့သူ့အိမ်ဝင်သွားလို့သူနဲ့မိတ္တဟာယသွားဖွဲ့တယ်လေတဲ့ကျွန်တော်အမြင်ရောအဲ့လိုရှိနေကြလားသူသာဖျားဖြစ်တာမှန်ရင်မေရှိယဖြစ်တာ of course ဣသရေလလူမျိုးတွေမေရှိယကိုမျှော်လင့်နေကြတာသူသာမေရှိယဖြစ်တာမှန်ရင်လင်9ယောက်ရှိဘူးတဲ့မိန်းမနဲ့စကားထိုင်ပြောစရာဘာအကြောင်းမှမရှိဘူးသူသာမေရှိယမှန်နေဆိုရင်အဲ့ဒီမိန်းမနာကတ်စရာအကြောင်းကိုမရှိဘူးသူသာမေရှိယမှန်ရင်ဒါကြောင့်သူမေရှိယလုံးဝမဟုတ်ဘူးသူသာမေရှိယမှန်နေဆိုရင်ဥပုံနေ့မှာဥပုံနေ့ကြီးမှာ38နှစ်လုံးမထနိုင်ပဲရှောလမုန်ကနားပြင်ရေကန်နားမှာလဲနေတဲ့ဒီလူနာကိုဥပုံနေ့မှာသွားပြီးတော့မှကဲတင်တာကသူဖျားလူမဟုတ်တော့ဘူးသူသာဖျားမှန်နေဆိုရင်သူတို့ရဲ့ဒုစရိုက်တွေမြင်ရမယ်သူတို့မကောင်းတာတွေမြင်ရမယ်သူတို့နားတော့ကတ်စရာအကြောင်းမရှိဘူးဘာဖြစ်လို့ဥပုံနေ့မှာသွားပြီးတော့ကဲတင်ရတာလဲ
ဘာသာရေးဆိုတာကမကောင်းတာကိုဖယ်ကောင်းတာကိုကဲဆိုတာဘာသာရေးမဟုတ်ဘူးယေရှုဟာဥပုံနေ့မှာမင်းတို့ရဲ့မြင်းနေနွားတွေတွင်းထဲကျသွားရင်မင်းတို့မကယ်မဲ့သူရှိလားဥပုံနေ့ဆိုတော့အသေးခံမလားမင်းတို့တိရစ္ဆာန်တွေကိုဒါယေရှုကပြောလဲလူနာတာလင်စေးသမားကိုအလိုရှိတယ်ယောဂဖြစ်နေတဲ့သူကပဲဆေးရုံဆရာဝန်ကိုအလိုရှိတာမဟုတ်ဘူးလားဒါဆိုဘာသာရေးကဘာတော့ရှိတာလဲယေရှုပြောပြီယေရှုဘာကြောင့်လက်မခံကြလဲ very simple ယေရှုကသူတို့ထပ် famous ဖြစ်သွားလို့ယေရှုကသူတို့ထပ်တာသွားလို့ envy မနာလိုခြင်းညူစုခြင်းဆိုတာဘာသာရေးမှာတိတ်ပေါ်များလုံးတယ်စဉ်းစားကြည့်အောင်ယေရှုကရှင်းရှင်းလေးပဲခရစ်ယာန်ဘာသာတည်ထောင်ဖို့လာတာမဟုတ်ဘူးမောင်မိုက်ထဲမှာရှိနေတဲ့သူတွေကိုအလင်းပေးဖို့ရန်အတွက်ကြွာလာတယ်မောင်မိုက်ထဲမှာတွာလာသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍သေမင်း၏နိုင်ငံအလုံးလိုက်ဆိုရအောင်သေမင်း၏နိုင်ငံအရိပ်တွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏ဟာလေလုယာမောင်မိုက်ထဲမှာတွာလာသောလူများတို့သည်ကြီးစွာသောအလင်းကိုဒီနေ့ကျွန်တော်အရောက်စီတိုင်းကိုအားပေးခြင်းတယ်သင်ခရစ်ယာန်ဆိုတဲ့ဘာသာထဲမှာပဲသင်ရှိနေရင်ဒီနေ့အဲ့ထက်ထွက်ခဲ့ပါယေရှုလာခဲ့တာခရစ်ယာန်ဘာသာတည်ထောင်ဖို့မဟုတ်ဘူးငါတို့ဂိုင်းကနာမအမှန်ငါတို့ဂိုင်းကနာမအမှန်ငါတို့ဟိုးစာမအမှန်ဒီဥစာမအမှန်ကျွန်တော်ပြောပြမယ်ဒါဆိုအာဗြဟံကဘာသာကိုကွယ်လဲအာဗြဟံအဖျင်အာဗြဟံအမိပြုတော့ဘာသာကြီး၃မျိုးရှိတယ်မွတ်စလင်ဂျူးခရစ်ယာန်ဒါဆိုရင်အာဗြဟံကဘာသာလဲဂိုင်းကနာမပြောသေးဘူးဒီနေ့ဂိုင်းကနာငါတို့အာစီမအမှန်ငါတို့အင်္ဂလိကန်မအမှန်ငါတို့နှစ်ချင်းမအမှန် no ဘယ်ဂိုင်းကနာအကြောင်းမှယေရှုမပြောသွားဘူးဘယ်လူပေါ်မှာဘာတောင်မတိဆောက်ခဲ့ဘူးကြောက်ပေါ်မှာငါအတင်းတော်ငါတိဆောက်မယ်လို့ပြောတယ်အဲ့ကြောက်ဆိုတာကရှားလူတွေကဘာသာအတိတ်ပဲဖွင့်လိုက်တယ်ပေတရုအပေါ်မှာဘယ်လူပေါ်မှာအတင်းတော်မတိဆောက်ဘူးခရစ်တော်ပေါ်မှာပဲအတင်းတော်တိဆောက်တယ်ခရစ်တော်ပေါ်မှာတိဆောက်တဲ့အသင်းတော်ပဲရှိတယ်ဘယ်လူပေါ်မှာမတိဆောက်ဘယ်ပေတရုပေါ်မှာမတိဆောက်ဘူးဒါပေမဲ့ပေတရုနဲ့ဖခင်ကအစပြုတော့လှုပ်ဆောင်ခဲ့တယ်ဒါဆိုရင်ကောင်းကင်နိုင်ငံတကားတော့ကိုပေးမယ်လို့ပေတရုပြောတဲ့အခါမှာကောင်းကင်နိုင်ငံတကားတော့ကဘာလဲကောင်းကင်နိုင်ငံတကားတော့ကဘာလဲဒီလိုမျိုးတကယ် physical key ကိုလာပေးတာမဟုတ်ဘူးကောင်းကင်နိုင်ငံတကားတော့ဆိုတာကဧဝံဂေလိတရားကကောင်းကင်နိုင်ငံတကားတော့ပဲဆိုတော့ပေတရုကောင်းကင်နိုင်ငံတကားတော့ပေးလို့ပြောတဲ့အခါမှာဘာပေးတာလဲပင်တေကုတ်တေပွဲနေ့မှာစတင်ပြီးတော့မှအဲ့ဒီကောင်းကင်နိုင်ငံတကားတော့ကိုသူစတင်ပြီးတော့မှဖွင့်ခဲ့တယ်ယေရှုအကြောင်းကိုဟောပြောခဲ့တယ်ယေရှုကိုယုံကြည်လက်ခံတဲ့သူတွေ3000ကျော်ယူလူမျိုးတွေဟာခရစ်တော်ရရှိခဲ့တယ်ဒီနေ့ကျွန်တော်တို့ကိုလည်းပေတရုပေးတဲ့တော့တိုင်းကျွန်တော်တို့လည်းအကုန်ပေးထားပြီးသားဖြစ်တယ်ကျွန်တော်တို့ကို the same right the same authority ဘုရားကကျွန်တော်ပေးထားပြီးသားဖြစ်တယ်ကျွန်တော်နားမလဲတဲ့အခါမှာပေတရုကကောင်းကင်နိုင်ငံရောက်တဲ့အခါပေတရုကကောင်းကင်တကားဝနာမှာတော့နဲ့ထိုင်ဆောင်နေ come on တခုမှမဟုတ်ဘူးလားကျွန်တော်အားပေးရှင်တယ်ကျွန်တော်ရဲ့အဓိက passion ကျွန်တော်အဓိကတောက်လောင်နေတဲ့အရာက
ဘာသာရေးထဲမှာဘာသာရေးသမားတွေရဲ့လိန်ခံထိနေတဲ့သူတွေမဟုတ်စေပဲတကယ်ပဲဖယားနဲ့နှစ်ဖူးတွေဒူးတွေတွေ့ပြီးဖယားနဲ့သွားတက်တော်သူတွေဖြစ်ခြင်းအပြင်နင်းတဲ့နေရာမှာစာရနိုင်ငံကြရှုံးပြီးတော့ဖယားခင်နိုင်ငံတည်ထောင်တဲ့သူတွေဖြစ်ဖို့ပဲဖယားကအလိုရှိတယ်အဲ့ဒီအတိုင်းပဲကျွန်တော်နှလုံးသားလည်းရှိတယ်ကျွန်တော်ဘယ်ဘာသာလဲလို့ပြောရင်ကျွန်တော်အခုပြောလိုက်တယ်ငါမှဘာသာမရှိဘူးလို့ငါမှဘာသာမရှိဘူးဘာလို့လဲအာဗြဟံမှာဘာသာရှိလားကျွန်တော်မေးပြီအာဗြဟံမှာဘာသာမရှိဘူးအာဗြဟံအမိပြုပြီးတော့ဘာသာကြီး၃ခုဖြစ်လာတယ်အဲ့ဒါ Jew Muslim Christian အာဗြဟံရဲ့ယုံကြည်ခြင်းမိအောင်လိုက်အာဗြဟံယုံကြည်ခြင်းမိအောင်လိုက်တယ်ပြောပြီးဒါဆိုအာဗြဟံဘာယုံလဲဘယ်ဘာသာကိုယုံလဲအာဗြဟံအာဗြဟံဘယ်ခိုင်ကနာပေါ်မှာယက်တည်ခဲ့လဲအာဗြဟံနေရှင်းဆိုတော့ကျွန်တော်လည်းနေရှင်းလုပ်မယ်အာဗြဟံအေဂျီဆိုကျွန်တော်လည်းအေဂျီလုပ်မယ် No အာဗြဟံမှာဘယ်ခိုင်ကနာဘာဘာသာမှမရှိဘူးအာဗြဟံမှာရှိတာတခုပဲရှိတယ်အာဗြဟံဒီဖယားနဲ့အဆက်ရတော်သူဖြစ်တယ်တဲ့အလုံးရစေခြင်းနဲ့အာဗြဟံဒီဖယားနဲ့အဆက်ရှိတော်သူဖြစ်တယ်တဲ့ခရိယန်ဖြစ်ပြီးဖယားနဲ့အဆက်မရှိရင်ခမငရဲသွားမှာပဲကျိန်းသေးတယ်ဖယားကြောင့်ဘလောက်ပုံမှန်တက်ဘလောက်ပဲအလူငွေဘလောက်ထဲဖယားကြောင့်မှာဘလောက်ပဲပန်းနေလူတေလို့ရှိရင်ဆရာကနေပြီးတော့ကောင်းကင်နိုင်ငံဘလောက်ပို့ယခုမစ္စတာဘဒူဒီအာဗြဟံရင်ခွင်ဘာရင်ခွင်မှမရောက်ဘူးခရိယန်ဖြစ်လို့မရောက်ဘူးဆရာတွေသာဆွတ်ဆက်ပို့နေတာဇာပနာအစဉ်ပြေအောင်သူတို့လည်းလုပ်ပေးရတာပေါ့ဒါကြောင့်ကျွန်တော်ဘာသာရေးတရားတွေမဟောချင်ဘူးဗျာဒါကြောင့်ကျွန်တော်အတုပဘယ်တော့မှတည်တဲ့လူသွားမချဘူးဘာဖြစ်လို့လဲမသိဘူးကျွန်တော်တရုတ်ဆရာလှုပ်တဲ့ကာလမှာကျွန်တော်ဘယ်သူမှမသိခိုင်းဘူးတကယ်လည်းမသိဘူးဟာလေလူယာကျွန်တော်အဲ့ဒီအတင်းတော်ကိုမကင်တော့ပဲနဲ့ခီးသွားတော့မယ်လို့ဆုံးဖြတ်တဲ့အချိန်မှာတပတ်တွင်းမှာသေတယ်ကျွန်တော်ဆူတောင်းတယ် no မလုပ်ချင်ဘူးမင်္ဂလာဆောင်တာလည်းမကြိုက်ဘူးတောင်းဒီတရုံဆရာတွေဆက်လို့ယာကုပ်ကိုတနာလို့ယာကုပ်နေပမာမင်္ဂလာဆောင်ပါလေအိန္ဒိယမှာလေဟာနေပါပြင်ဆင်ထားပြီလေဟိုမှာတော့ပြင်ဆင်ထားရတယ်ဝတ်တတ်တာလားနွားတတ်တာလားဘာတွေရှောက်ပြောနေလဲမသိဘူးဟာဝိညာဉ်ထဲမှာယာကုပ်မဟုတ်တော့ဘူးယာကုပ်ဖျားတော့အရန်ချစ်တယ်ယာကုပ်မဟုတ်တော့ဘူးယာကုပ်နင်းလာလိုက်တော့ဒီကိုလာလိုက်တော့ငါနင်းကိုလက်ထပ်ပေးမယ်ဆရာဒေးဗစ်လာနဲ့လက်ထပ်ရင်7 မိနစ်မကျော်စီအောင်တခါတည်းပြီးတယ်အရေးကြီးတာကျွန်တော်ရဲ့ပြဿနာကျွန်တော်သူများတွေလို့အရန်ဖြစ်ချင်တယ်ဗျာဦးနောနေဆိုဦးနောအကြောင်းကိုဟာ share ဟောတာကျွန်တော်အဲ့လိုမဟောတတ်ဘူးအမေများနေမဟောတတ်ဘူးအဖေများနေမဟောတတ်ဘူးကျွန်တော်ယေရှုကြောင့်ပဲဟောချင်တယ်ယေရှုကြောင့်ပဲဟောချင်တယ်ကျွန်တော်စင်ပေါ်ရောက်ရင်အဲ့ဒီဘာသာရေးအဖေများနေအမေများနေဘသူတွေတတ်မှတ်လိုက်လဲမသိပါဘူးဗျာအဲ့တော့ဘုရားကျောင်းထဲလာထည့်တယ်ဘုရားကျောင်းထဲမှာအဲ့ဒီဘာသာရေးဟာတွေရှော့ထည့်တာဟုတ်တယ်လို့ ਨੇ တကယ်တော့ဘုရားမကြိုက်ဘူးနော်မကြိုက်ဘူးကျွန်တော်လူမှုရေးတွေအများများတယ်ဘုရားကျောင်းထဲမှာလောက်ကြချာသင်ဥစားကျွန်တော်မလုပ်ဘူးကျွန်တော်တော့မကြိုက်ဘူးကျွန်တော်ယေရှုကြောင့်မပြောချင်တယ်ဘာလို့ယေရှုကြောင့်ပြောတိုင်းမှာကျွန်တော်အသက်အရန်ဖြစ်တယ်ပြန်လန်းဆန်းလာတယ်အရေးမဝဘူးဒါပေမဲ့ယေရှုကြောင့်ပြောရင်ကျွန်တော်အရေးတွေဝသွားတယ်ဒါကြောင့်ဆရာဒေးဗစ်လာတဲ့မအိပ်ပဲနဲ့ဘယ်အားရရှိနာလဲ
ကျွန်တော်နဲ့ပြိုင်ပြီးတော့ဟိမင်းသူကလှုပ်ချင်သေးတယ်အခုဒီမပေါ်လာဘူးသလား तू အိတ်နေတာလေဒါ तू အိတ်နေတာတိတယ်ညနေမှာပေါဖောင်းလေးနဲ့ तू လာလိမ့်မယ်အေးဝါပြီးတော့ तू လာလိမ့်မယ် तू အခု तू မလာနိုင်ဘူးဒီမင်းသားတွေကမရဘူးအဲကြောင့်ဆရာဒေးဗစ်လာတူရှင်သေးတယ်မရဘူးကျွန်တော်အားလုံးအားပေးခြင်းနဲ့တကယ်ဘဝရဲ့အနှစ်သာရကတကယ်လို့ဗျာဘာသာရေးလို့ဘယ်သူအားကိုးရလဲသိလားဘာသာရေးသမားအမှားဘာသာရေးခေါင်းဆောင်တွေကဘယ်သူအားကိုးရထင်လဲလူတွေကိုအရာအားကိုးရတယ်အတင်းတော်မှာရှိတဲ့ပတ်စံရှိတဲ့သူတွေကိုအရာအားကိုးရတယ်သူတို့နဲ့အတင်းတင်းအောင်ပေါင်းရတယ်သူတို့နဲ့အစင်ပြေအောင်နေရတယ်အဲ့လိုမျိုးရှိတယ်ကျွန်တော်တို့ကမပေးလဲဘာမဖြစ်ဘူးပေးလဲဘာမဖြစ်ဘူးပေးလဲအစီမပေးလဲအစီပေးလဲပဲဖယားနိုင်ငံတက်အကုန်ပြန်သုံးမယ်ဒါပဲဒါမဲ့အဒီကျွန်တော်မြန်မာပြည်မှာနေတော့အကျင့်ပြတ်ပဲကိစ္စတွေအများကြီးနော်တထေးတွေကလာပြီးတော့ကျွန်တော်အိတ်ထဲလာထည့်ချင်တာတရားဟောပွဲတွေကြီးလာတဲ့အခါမှာကျွန်တော်လာပြီးတော့မှသူတို့ကဆရာကျွန်တော်ကောယူသွားကျွန်တော်ကောတွေယူသွားဘယ်သူကားမှမယူချင်ဘူးကျွန်တော်အမတယောက်ရဲ့ဒီတယောက်ရဲ့သူတို့ဇနီးမောင်နှံဟာအင်မတန်မှနှလုံးသားဖြူတယ်ပြီးတော့မှပကာသနာမရှိဘူးကျွန်တော်တို့ပေးတဲ့အိမ်လက်ခံနဲ့8 နှစ်လုံးနေခဲ့တယ်မနက်တိုင်းစွန့်ကြိုင်ပို့တယ်စွန့်ကြိုင်မနက်တိုင်းစွန့်ကြိုင်ပို့တယ်ညနေတိုင်းစွန့်ကြိုင်ပို့တယ်စားရတယ်ကျွေးမွေးခဲ့တယ်မှန်တယ်ဒါပေမဲ့ဘာသာရေးတမမဟုတ်တော့ကြောင်းကျွန်တော်ရဲ့ဆောင်ပုဒ်ကဖယားရှိတူးထောက်တဲ့လူဟာဘယ်တော့မှလူရှိမှာဒူးမထောက်ရအောင်ကျွန်တော်အဲ့လိုယက်တည်ခဲ့တယ်ကျွန်တော် generation လည်းအဲ့လိုပဲဆက်ပြီးယက်တည်ခိုင်းမှာဖယားကိုအားကိုးတိုက်ရင်ကျွန်တော်ဆွဲကင်ထားတဲ့ကြံပိုက်ကထရာဖျောက်ကိုးစားတော်သူထာဝရဘုရားကိုမိမိကိုးစားရာအကြောင်းဖြစ်စေတော်သူသည်ကောင်းကြီးမင်္ဂလာခကျွန်တော်လည်းဘုရားကိုအားကိုးတတ်ရင်ကျွန်တော်ရဲ့တရားနားထောင်နေတဲ့သားသမီးတွေအရောက်စီတိုင်းလည်းဘုရားကိုအားကိုးတတ်လာမယ်အားကိုးတတ်ချမ်းပြီးကျွန်တော်တတ်တည်ရသလိုတင်တို့လည်းတတ်တည်ရလာမယ်ကျွန်တော်ကောင်းစားသလိုတင်တို့လည်းကောင်းစားလာမယ်ကျွန်တော်ချီးမြှောက်ခြင်းခံသလိုတင်တို့လည်းချီးမြှောက်ခြင်းခံမယ်ကျွန်တော်လူတရားဟောမှမဟုတ်ဘူးတင်တို့လည်းဘုရားကိုအားကိုးတတ်တဲ့ပုံမှာတရားဟောကောင်းလို့ဘုရားခင်ချီးမြှောက်တာလည်းမဟုတ်ဘူးဘုရားသခင်ကိုအားကိုးတတ်တဲ့ပုံမှာဘုရားကိုထားတဲ့အမြင်မှန်သွားတဲ့အပေါ်မှာဘုရားသခင်ပေါ်မှာထားတဲ့နှလုံးသားမှန်သွားတဲ့အပေါ်မှာဒါကျွန်တော်ကလေတင်တို့ကိုဖယားကိုအားကိုးတဲ့အတ္တတာပဲအကုန်ဖြစ်စေချင်တယ်ကျွန်တော်တို့ကဘာသာတရားရကျွန်တော်တို့လုံနေတာတွေအများကြီးအဲ့ထဲမှာကျွန်တော်တို့ကအခုဆိုကျွန်တော်ဘာသာရေးသမားတွေအရင်တိုက်ခိုက်တာကျွန်တော်လို့ကျွန်တော်ဆက်လုပ်မှာပဲကျွန်တော်လောက်ကဘာလဲဆိုတော့လူတွေယေရှုကိုမရရင်ကျွန်တော်စိတ်မပြောဘူးကျွန်တော်ဝါဒလည်းမရှိဘူးလူတိုင်းကိုယေရှုရစေချင်တယ်ဘာဖြစ်လို့လဲဆိုတော့ယေရှုဟာအဓိကဖြစ်နေလို့ဒီခရစ်မတ်ရဲ့အနှစ်သာရယေရှုပဲခရစ်မတ်ရဲ့အနှစ်သာရယေရှုပဲတောင်းကျွန်တော်ပြပြတယ်အာဗြဟံမှာဘာသာရှိလဲအာဗြဟံမှာဘာသာမရှိဘူးအာဗြဟံမှာဂိုင်းကနာမရှိဘူးဒါဆိုအာဗြဟံမှာဘာရှိလဲအာဗြဟံက true worshipper စစ်မှန်သောကိုးကွယ်သူဖြစ်တယ်ကိုးကွယ်ခြင်းလို့ပြောလာရင်ကိုးကွယ်ခြင်းလို့ပြောလိုက်ဘယ်လိုလဲဆရာစစ်မှန်တော့ကိုးကွယ်သူသည်ဒီချာနားထောင်ပေးပါအဆက်ရှိနေမှကိုးကွယ်လို့ရတယ်။ရောင်းမထားပေခရိယန်ဆိုတာဘာသာတရားမဟုတ်ဘူး။ခရိယန်ဆိုတာ
Jesus Tiago Nale Duado Ture Jesus Tiago Lakan Yashibi Jesus Tia Tema Tamatayane Ani Attention no Ture Yonji Dulo Pioline Bale Yeshu go Yadware Turia Pauti Dwale Jesus do Kanzare Jesus do Kanzare to a pane piantuale Tamatayane piantuare Ptaso Bale Jesus do go Yonji Chin Apin Yashide. How we know? The China Tompe. Jesus do Papin Yashile. Papin Yashile. Jesus do go Yonji Chin Apin Me Yashide. Jesus do go Yonji Chin Apin Yashide to a pane satation. Yonji Chin satation. Yonji Chin satation. Bago Yone Yonji Chin. No go pato go yone yojiche. Biambio me te chanato. Jesus do go pa api yashile, yojichi api yashile. Shishini. Genoroga apieta. Genoroa akong ye to ame lude. The young majan payashima landwe de dure akong pinebi. Akong ye to ame lude. The me Jesus do tataga. Mindo to a landa lao piensenkere. Eri laro balere Yeshu Christo pide. To laro Yeshu Christo pide. Down to no ayambe Yeshu John Piorema ayan jina pero Jesus temidaga Yeshu da mashike. At the chinle the boat. Kill it to cool up bela. Ninali naila. I don't know why Jesus loves me. I don't know why he even cares. I don't know why he sacrificed his life. Oh, but I'm glad, so glad he did. Yeah, right now. But yeah, I don't know why. I don't know why. I don't know why Jesus loves me. Father, yeah. I don't know why he even cares. Very good, put I don't know why he sacrificed his life. Oh, but I'm glad, so glad he did. I don't know why Jesus loves me. I don't know why he even cares. When you go to last time. I don't know why. I said, yeah. You know, I said, I'm here. Do they win like I'm I said, yeah. You know, I shall love me. Asa ni piensa me Natalie. I don't know. You go more. Okay. Piensa me punya. I don't know why he even cares. I don't know why he sacrificed his life. Oh, but I'm glad, so glad he did. Yeah, we know. Where would I be if he didn't love me? Where would I be if he didn't care? Where would I be if he didn't sacrifice his life? Oh, but I'm glad, so glad he did. That's a Christmas, man. Where would I be if he didn't love me? Where would I be if he didn't care?
sacrificed his life. Oh, but I'm glad, so glad he did. Let's John, let's I don't know why. Let's I don't know why Jesus loved me. Jesus loves me. I don't know why. I don't know why he even cared. I don't know why. I don't know why he sacrificed his life. Oh, but I'm glad, so glad he did. The meal is like, I don't know why Jesus loved me. Yeah, let me Google ma. Bless or tell me. Good. So I'm. Where would I be if he didn't love me? Where would I be? Where would I be if he didn't care? Where would I be if he didn't sacrifice his life? Oh, but I'm glad, so glad he did. Yabila Tamido, can you sing? At the back, at the very at the back. You, can you sing that song? I'll teach you one more time, okay? Then I'll ask you. Mamu daughter also, I forgot your name, Jessamine. she shake her head. Okay. I'll teach you. That's very meaningful song. I don't know why Jesus loves me. I don't know why he even cared. I don't know why he sacrificed his life. Oh, but I'm glad, so glad he did. Where would I be? Where would I be if he didn't love me? Where would I be if he didn't care? Jesus' name, where would I be if he didn't sacrifice his life? Oh, but I'm glad, so glad he did. Say, Mama, teacher, Jina, not gonna so kind of so when I'm just that you know the image of my country. I don't know why Jesus loved me. I don't know why he even cared. I don't know why he sacrificed his life. Oh, but I'm glad, so glad he did. Very good. Where would I be? Where would I be if he didn't love me? Where would I be if he didn't care? Where would I be if he didn't sacrifice his life? Oh, but I'm glad, so glad he did. Amen. Where would I be if he didn't love me? Where would I be if he didn't care? Where would I be?ကျွန်တော်ခွင့်လွှတ်ပြီးတော့ချစ်ခဲ့တဲ့ယေရှုကျွန်တော်နားလည်ပေးခဲ့တဲ့ယေရှုကျွန်တော်ကိုဒီနေ့ထိတောင်ဒီနေရာကိုရောက်အောင်ပို့ဆောင်ပေးတဲ့ယေရှုကျွန်တော်ကိုကိုမိသားစုတောင်မှလက်မခံနိုင်တော့တဲ့သူတယောက်ဖြစ်ပေမဲ့ယေရှုကကျွန်တော်လက်ခံခဲ့တယ်ဇက်ကဲကိုကဲတင်ခဲ့တာကိုကျွန်တော်ပြန်ပြီးတော့
ဖတ်တိုင်းမှာဇက်ကဲနေရာမှာကျွန်တော်ပြန်ပြီးတော့မြင်မိတယ်ဇက်ကဲကိုသာသူခြံထားခဲ့ရင်သူလည်းကျွန်တော်ခြံထားခဲ့မှာအဲ့ဒီမြို့မှာရှိတဲ့လူကောင်းတွေပဲခေါ်သွားရင်ဒေးဗစ်လာပါမှာမဟုတ်ဘူးဒါပေမဲ့လူတွေလုံးဝပြစ်ပယ်ထားတဲ့သူကိုမှတမျိုးလုံးဝိုင်းပယ်ထားတဲ့မိန်းမကိုမှလူတွေအားလုံးကရေလှုပ်ရှားပြီးဆိုတဲ့ရေထဲကိုပြေးဝင်ပြီးတော့နမိတ်လက္ခဏာတွေရနေပေမဲ့38တဲ့လုံးမျောလင့်ခြင်းမဲ့နေတဲ့သူကိုပြစ်မထားခဲ့တဲ့ယေရှုသင်ကိုဘယ်တော့မှပြစ်မထားတဲ့ယေရှုသင်ကိုအင်မတန်ချစ်တဲ့ယေရှုသင်ကိုဘယ်တော့မှအရှုံးမပေးတဲ့ယေရှုသင်ကိုအဆုံးထိဆွဲခေါ်မဲ့ယေရှုဘယ်တော့မှသင်ဘလောက်ပဲလမ်းမရောက်နေပါစေရအောင်ပြန်ဆွဲခေါ်ပြီးသင်နေရအမှန်ကိုပြန်ပုတ်ပေးပြီးသင်ခံစားမဲ့အမွေကိုခံစေတဲ့ယေရှုထိုယေရှုရဲ့နာမတော်ကိုလက်ခုပ်တီးပြီးတော့ကျွန်တော်အာရပါရကျွန်တော်ချီးမွမ်းကြရအောင် Hallelujah ယေရှုကြောင့်သာမဟုတ်ရင်ကျွန်တော်တို့ကနာမည်ပြတ်နေလောကကြီးထဲကနေထွက်ခွာသွားမဲ့သူတွေယေရှုကြောင့်သာမဟုတ်ခဲ့ရင်သူသာမကြွဆင်းလာခဲ့ရင်ကျွန်တော်လိုကောင်ကဒီမှာရပ်ဖို့ရန်တော့ no chance I have no chance to stand right in front of you but because of Jesus hallelujah because of who you are I give you glory because of who you are I give you praise because of who you are I will lift my voice and say Lord I worship you because of who you are Lord I worship you because of who you are because of who you are I give you glory because of who you are I give you praise because of who you are I will lift my voice and say Lord I worship you because of who you are Lord I worship you because of who you are Thank you Jesus say thank you Jesus everybody because of Jesus I'm standing right here and preach the gospel I'm not going to be here without Jesus La jaba lu de ne ya de thai jaba mitasu de mingala ba Lord I worship you because of who you are Lord I worship you because of who you are because of who you are I give you glory because of who you are I give you praise because of who you are I will lift my voice and say Lord I worship you because of who you are Lord I worship you because of who you are Jehovah Jireh my provider Jehovah Nissi Lord you reign in victory Jehovah Shalom my Prince of
give you glory because of who you are. I give you praise. Because of who you are, I will lift my voice and say, Lord, I worship you because of who you are. Lord, I worship you because of who you are. Sing, Lord, I worship you. Lord, I worship you because of who you are. Lord, I worship you because of who you are. Biaကောင်းမြတ်ခြင်းကိုသင်ခံစားရရင်သင်ကျေးဇူးမတင်မဲ့မနေနိုင်ဘူးကျွန်တော်ဖခင်ကိုအရာကျေးဇူးတင်တယ်ညီကိုမောင်တို့ဘာဖြစ်လို့လဲယေရှုကြွလာခဲ့လို့ယေရှုကြွလာခဲ့လို့ယေရှုကြွလာခဲ့လို့မဟုတ်ရင်ကျွန်တော်ဘယ်သူကိုယုံရမှာလဲဘာသာကိုယုံလို့မှမလွတ်တာဘာသာကိုယုံလို့မှမလွတ်တာကဲတင်တဲ့သူကိုယုံမှပဲလွတ်မြောက်တာလေရောက်ဒီနေ့ခရစ်ယာန်တွေအားလုံးကိုအားပေးခြင်းနဲ့ခရစ်စမတ်ချိန်ခါသမယမှာခရစ်ယာန်ဘာသာထဲကနေထွက်လာခဲ့ကြတော့ခရစ်တော်ထဲမှာရှိကြရအောင်ဒီခရစ်စမတ်ရဲ့အနှစ်သာရအနေနဲ့ကျွန်တော်တို့အတွက်အသက်ပေးခဲ့တဲ့ယေရှု၌သင်ရဲ့အသက်တာကိုမြုပ်နှံကြရအောင်လူမီဒီကခရစ်တော်၌ရှိလေအသက်ဖြစ်ပြီနှစ်တစ်ကိုအသက်တော်အသက်တာနဲ့ဝင်စားဖို့ရန်တို့နှစ်တစ်မှာအသက်တော်မင်္ဂလာတွေနဲ့ဝင်စားဖို့ရန်တို့ခရစ်ယာန်ဘာသာထဲကနေခရစ်တော်ထဲမှာကျွန်တော်အသက်တာကိုမြုပ်နှံလိုက်ကြရအောင်ယေရှုတင်တယ်လို့မွေးနေ့ရှင်ကိုပြောရအောင်ကြွလာခဲ့တဲ့ယေရှုကိုယေရှုတင်တယ်လို့ပြောရအောင်ကျွန်တော်တို့ရဲ့ဘဝအနာဂတ်ပြောင်းနေတဲ့သူတွေအားလုံးကိုအနာဂတ်ရှိအောင်မဆပေးခဲ့တဲ့လှုပ်ဆောင်ပေးခဲ့တဲ့ယေရှုယေရှုတင်တယ်လို့ပြောရအောင်အပြစ်တင်စရာအပြစ်နဲ့ပြည့်နှက်နေတဲ့ဒီလူတွေရှေ့မှာရက်ဖို့ရအတွက်ဘလို့မှအခွင့်အလမ်းမရှိတဲ့ဒီလူကိုလူတွေရှေ့မှာရက်ခွင့်ပေးတာယေရှုကြောင့်သာလျှင်ဖြစ်တယ်ကောင်းတဲ့သူတွေအတွက်သာယေရှုလာခဲ့ရင်ကျွန်တော်ကြံခဲ့ပြီပေါ့ကျွန်တော်ကောင်းမှသာကျွန်တော်အနာရောဂါငြိမ်းမယ်ဆိုရင်ကျွန်တော်သေသွားတာကြာပြီပေါ့ကျွန်တော်ဖေးသေသွားပြီးတဲ့အချိန်မှာကျွန်တော်သူများနဲ့ကပ်ပြီးတော့နေရတယ်သူများခိုင်းတာတွေလုပ်ခဲ့ရတယ်တထေးတယောက်အိမ်မှာကျွန်တော်အမေကျွန်တော်ထားခဲ့တယ်ကိုကိုင်းရေကူးကန်လမ်းထဲမှာဒီနေ့ထိမမေ့ပါဘူးသူများရဲ့ညီအောက်ခန်းလေးမှာကြော်နေခဲ့ရတယ်သူတို့သားသမီးတွေစားတဲ့အစားအစာကိုကျွန်တော်ပြင်ပေးရပေမဲ့ကျွန်တော်မှစားခွင့်မရှိဘူးကျွန်တော်နေမကောင်းဖြစ်တယ်ကျွန်တော်နာမှာကျွန်တော်အဖေမေမရှိဘူးအဖေကဆုံးသွားပြီအမေကသူ့လှုပ်နေရတယ်ထိုင်းနိုင်ငံမှာကျောင်းဆရာမလာလုပ်တဲ့ဘန်ကောက်မှာ Saint Teresa School မှာကျွန်တော်မေပို့ပေးတဲ့ပတ်စံကျွန်တော်စီမရောက်ပါဘူးဘယ်တော့မှကျွန်တော်မှစားစရာမရှိဘူးသူများအိမ်မှာကတ်နေရတယ်သူများခိုင်းတာကုန်လုပ်ရတယ်စားချင်တဲ့စားခွင့်မရှိသူတို့ကျွေးတာပဲစားရတယ်ကျွန်တော်ညဘက်မှာနေမကောင်းဖြစ်ပြီးတော့တုန်နေတဲ့အချိန်မှာကျွန်တော်ဘယ်သူမှလာနှစ်သိမ့်မဲ့သူလှုပ်ဆောင်ပေးမဲ့သူမရှိခဲ့ပါဘူး
ကြည့်ခဲ့ပါဦးအဲ့ဒီအချိန်မှာတေသွားရင်တော့မှဘယ်သူမှသိမှလည်းမဟုတ်ပါဘူးဒါမဲ့အဲ့ဒီအချိန်မှာကျွန်တော်နှွေးထွေးပြီးတော့ချစ်ခဲ့တာယေရှုတပါးတည်းပဲရှိတယ်ကိုတော့မနက်တာမထနိုင်လို့အလုံးမလုံးနိုင်ဒီအိမ်ကနေကျွန်တော်ကန်ထုတ်မှဖြစ်တယ်ဒါကျွန်တော်ဒီညကျမ်းမာခွင့်ပေးပါလို့ကျွန်တော်ဒီလောက်မသိခင်ကတည်းကကျွန်တော်ယေရှုတောင်းခဲ့ဖို့တယ်ယေရှုကတကယ်အသက်ရှင်တယ်ဘယ်သူမှနှွေးထွေးစွာထွေးပွေးမဲ့သူမရှိခဲ့ပေမဲ့အဲ့ဒီအချိန်မှာအနှွေးတက်လေးတစ်ခုကကျွန်တော်ပွေးပြီးတော့ထွေးပိုက်ပေးခဲ့တယ်အခုကျွန်တော်သိတယ်အဲ့ချိန်တော့ဒီလောက်မသိပေမဲ့အဲ့ဒါကယေရှုသူအသက်ရှင်တယ်နောက်တစ်ပါးရှိတဲ့ညီကောင်မောင်ရောက်စီတောင်ပြောပြချင်တယ်ခရစ်ယာန်ထဲမှာရှိလို့သင်ဘာမထူးခြားဘူးဒါပေမဲ့ခရစ်တော်ထဲမှာရှိတော့နံပါတ်1သင်ဘဝကအံ့ဩဖွယ်ဖြစ်လာလိမ့်မယ်ကျွန်တော်လို့ဟိုးသူများအိမ်မှာကနေရပြီးဟိုးအမျိုးစုံသောပတ်စကောက်တွေ့စီခဲ့တဲ့ဘဝဒါမဲ့ဒီနေ့ခရစ်တော်ကြောင့်ကျွန်တော်ဘဝလန်းဆန်းပြီခရစ်တော်ကြောင့်ကျွန်တော်ဘဝလူတွေကိုအနာဂတ်လူငယ်တွေကိုပြန်လဲဆွဲထုတ်ပြီးတော့မှအောင်မြင်တဲ့သူတွေဖြစ်အောင်ကျွန်တော်ဆွဲထုတ်နိုင်ပြီကျွန်တော်ကြည့်တဲ့လူငယ်တွေအားလုံးကအားကြရမဲ့အကြောင်းတွေဖြစ်လာတယ် why ဘာတူကြောင့်လဲယေရှုကြောင့်ဒါဒီနေ့အကြောင်းမူကားသူငယ်ကိုဖွားမြင်တော်မူပြီငါတို့အားပြောရအောင်ငါတို့အားသားကိုတနာတော်မူပြီထို့သူသည်အုပ်စိုးခြင်းအာဏာစက်ရှိလိမ့်မည်နာမတော်ကနံပါတ်1အံ့ဩဖွယ်ဒီနေ့ညီကောင်မလေးရောက်ရှိတဲ့ပြောပြခြင်းနဲ့ခရစ်တော်လွန်ခဲ့တဲ့နှစ်2000ကကျွန်တော်တို့လက်ဝါးကဘိုင်ကိုင်းပေါ်မှာဒီလောကကိုကြွလာပြီးလက်ဝါးကတဲ့မှာကျွန်တော်တို့အသေးခံပေးခဲ့ပြီကြွလာတဲ့ယေရှုခရစ်တော်ကိုသင်တကယ်အသက်တာထဲမှာယဉ်နေပြီလားယဉ်နေပြီဆိုတော့နံပါတ်1သင်ရမယ်မင်္ဂလာပါလေဟေရှာနာဂရကြခန်းကြီး9ငယ်6နံပါတ်1သင်ရမယ်မင်္ဂလာကသင်ကိုသူများကြည့်ပြီးတော့အံ့ဩရလိမ့်မယ်အံ့ဩဖွယ်အံ့ဩဖွယ်ဖြစ်ရလိမ့်မယ်အားလုံးလိုက်ပြောရအောင်အံ့ဩဖွယ်သင်ကိုသူများကြည့်ပြီးတော့အံ့ဩစရာအကြောင်းဖြစ်လိမ့်မယ်2024အတွက်ကျွန်တော်ပြင်ဆင်ကြရအောင်သင်ကိုသူများကြည့်ပြီးတော့အံ့ဩစရာအကြောင်းဖြစ်လိမ့်မယ်သင်ကြောင့်မဟုတ်ယေရှုကြောင့်သူရတတ်တော်ကြည့်ရတာအံ့ဩလိုက်တာနော်ငါတို့သိခဲ့တဲ့ဒေးဗစ်လားဆိုတာစကားအထစ်ကလေးပါသူကိုမတမစွမ်းခလေးလေးတယောက်လိုပဲထင်ခဲ့တာပါသူလားအခုငါတို့ဖန်သားပြီးမှကြည်နေသူကသူလားဒေးဗစ်လားဆိုတာဒီခေါင်းလေးလားဟုတ်တယ်ဟဲ့အော်စရာကြီးနော်ဘယ်သူကြောင့်လဲယေရှုကြောင့်တိုင်ပင်ပါယေရှုရလာပြီးတဲ့အချိန်မှာဘယ်သူမှကြော်တိုင်ပင်စရာမလိုတော့ယေရှုနဲ့တိုင်ပင်တက်လာတယ်ယေရှုနဲ့တိုင်ပင်တက်လာတဲ့သူကသူများနဲ့မတိုင်ပင်သူများကအဖေမရှိတဲ့သူတွေတင်းနဲ့လာတိုင်ပင်ရတဲ့အခွင့်ကိုပေးလာမယ်ဘုရားကသူများတင်အားကိုးစရာမလိုသူများကတင်းကိုလာအားကိုးရတဲ့အတ္တဘုရားဖြစ်စေလိမ့်မယ်တကိုးကြည့်သောဖယားနဲ့တွာလာတက်လာသောကြောင့်တင်းရဲ့အသက်တာလည်းပဲဘာဖြစ်လာလဲလှုပ်ဆောင်သမျှမှာအကြံထားမြောက်တဲ့အောင်မြင်တဲ့သူဖြစ်လာတယ်ထာဝရဖာနဲ့နေတတ်သောကြောင့်ထာဝရကာလအတွက်စိတ်အေးရတဲ့အသက်တာဖြစ်တယ်နောက်တမလွန်အတွက်စိတ်ပူစရာဘာအကြောင်းမှမရှိတော့ဘူးဒါပဲလားမဟုတ်ဘူးငြိမ်သက်ခြင်းရဲ့အရှင်ကိုရရှိထားပြီဒီနေ့ကျွန်တော်ပွင့်လင်းပြပြမယ်ကဘာကြီးကတခုမဟုတ်တခုကတော့အမျိုးစုံပြဿနာတွေနဲ့ခက်ခဲနဲ့ကြုံတွေ့နေရပါမယ်ကျွန်တော်ပြောပြမယ်ဂျေရုရှလမ်ဆိုတာကပါလေငြိမ်သက်ခြင်းမြို့တော်ငြိမ်သက်ခြင်းမြို့တော်ဘာဖြစ်လို့ဒီနေ့ထိမငြိမ်မသက်ပဲစစ်မှတ်တွေနဲ့ဖြစ်နေရလဲယေရှုညင်းပယ်ခဲ့လို့ငြိမ်သက်ခြင်းအရှင်ကိုညင်းပယ်ခဲ့လို့ငြိမ်သက်ခြင်းအရှင်ကိုညင်းပယ်ခဲ့လို့
ဒီနေ့တင်လို့အပ်နေတာခရစ်ယာန်ဘာသာမဟုတ်ဘူးတင်လို့အပ်နေတာခရစ်တော်ကိုတင်လို့အပ်နေတာခရစ်တော်တင်လို့အပ်နေတာခရစ်တော်ကိုရလိုက်တင်ဘဝကထူးခြားမယ်ကျွန်တော်လိုလူတယောက်ဘာမှပညာမရှိအတိုင်းဝမ်းမရှိဘာမှပတ်စံမရှိလူတယောက်ကဒီနေ့ဒီလူတွေရှေ့မှာတတ်သိခနိုင်တယ်ဆိုတာယေရှုကြောင့်ဒါကြောင့်အောဘွယ်တိုင်မင်ဘတ်တကိုးကြီးသောဖခင်ထာဝရဖငြိမ်သက်ခြင်းအရှင်ဖြစ်တဲ့ယေရှုခရစ်တော်ကိုဒီနေ့ခရစ်မတ်အချိန်ခါသမယမှာခရစ်ယာန်ဘာသာတရားထဲမှာထုံတန်းစင်လာတိုင်းလှုပ်တဲ့အရာလုံးဝမဟုတ်ပဲခရစ်တော်ကိုနေရာပေးတဲ့နေရဖြစ်ပါစေခရစ်တော်ကိုနေရာပေးတဲ့နှလုံးသားတွေဖြစ်ပါစေခရစ်တော်ကိုနံပါတ်1ထားတဲ့နေရာဖြစ်ပါစေဒီပွဲဟာယေရှုသားလည်းနံပါတ်1ဖြစ်ပါစေယေရှုခရစ်တော်သားလည်းဘုန်းကြီးပါစေယေရှုခရစ်တော်နာမသားလည်းကြီးမြတ်ပါစေယောဒီနေ့မှာယေရှုအရာကျေးဇူးတင်တယ်လူတွေရဲ့ဘာသာရေးသမားတွေလက်ညှိုးထိုးခံပြီးတော့မှဇက်ကဲကိုကဲတင်ခဲ့တယ်လို့ကျွန်တော်ကဲတင်ခဲ့တယ်လူတွေရဲ့လက်ညှိုးထိုးလူတွေရဲ့ပြစ်ပယ်ခံပြီးတော့မှရှမာရိမျိုးကမိန်းမကိုကဲတင်ခဲ့တဲ့ကဲတော့ကျွန်တော်ရဲ့အသက်တာသင်ရဲ့အသက်တာကိုကဲတင်ခဲ့တယ်အရှက်တကွဲအကျိုးနဲ့ဖြစ်ရမယ့်အခြေအနေကနေကဲတင်ခဲ့တဲ့ထိုယေရှုသူသာမကြွလာခဲ့ရင်ကျွန်တော်တို့လမ်းမရှိတော့ဘူးသူကြွလာတော့ကြောင့်မျော်လင့်စရာအရန်ရှိတယ်ယုံရဲရမယ်မျော်လင့်ရဲရမယ်ယေရှုအပြင်မဖြစ်နိုင်တဲ့အရာတွေအကုန်ဖြစ်လာမယ်မလုံနိုင်တဲ့ဆိုတဲ့အရာတွေအကုန်လုံလာမယ်ရှင်ဘောလူကဘာပြောလဲ I can do all things through Christ who strengthened me ငါကိုခွာနဲ့ပြည့်စုံစေတော်မူသောခရစ်တော်အပြင်ခတ်သိမ်းတော်မူတော်ကိုငါတဆွမ်းနိုင်တယ်ဆိုတဲ့တတ်တာဖြစ်လာတယ်တင်ကိုဘယ်သူမှမလုံနိုင်ဘူးမျော်လင့်ခြင်းမရှိတော့ဘူးလုံလို့ရမှာမဟုတ်ကြိုက်တာပြောပါစေတင်ပြောလိုက်စမ်းပါဒီနေ့ငါအတွက်ယေရှုကြွလာခဲ့ပြီယေရှုအပြင်ခတ်သိမ်းတော်မူတော်ကိုငါတဆွမ်းနိုင်တယ်လို့ပြောရသူတွေဖြစ်ပါစေဘေးနာမှာရှိတဲ့သူလက်ဆွဲနှုတ်ဆက်ပြီးပြောရအောင်ယေရှုကြောင့်ငါသည်မလုံနိုင်တဲ့အရာမရှိတော့ဘူးခတ်သိမ်းသောအရာငါလုံနိုင်ပြီငါတက်ဆွမ်းနိုင်ပြီလာမယ့်အနာဂတ်မှာပြောရအောင်လာမယ့်အနာဂတ်မှာအမှုတစ်ကိုကြီးတော်မှုကိုပြောရအားရပါရပြောကြီးတော်မှုကိုပြုမဲ့သူဖြစ်တယ်အာမင်အာမင်အာမင်ဟာလေလုယာမမဒီတန်နေကျွန်တော်မကြိုက်ဘူးဒီတန်ကျွန်တော်မကြိုက်အာတုပလာချတဲ့အစီအစဉ်မို့ဒီအစီအစဉ် celebrate လုပ်တဲ့အစီအစဉ် Christmas celebration အာတုပချတဲ့ရုပ်နဲ့မလာနဲ့အာရပါရချီးမွမ်းကြမှာအာမင်အာမင်အတန်နေချခြင်းနဲ့အာမင် yeah all but time me bet တကိုကြီးတော်ဖျားထာဝရဖငြိမ်သက်ခြင်းအရှင်တို့ရထားပြီးသားတင့်ကိုကြည့်ပြီးတော့သူများအံ့ဩရမယ်ဒီနေ့ဘေးနာမှာရှိပြောလိုက်တင့်ကိုကြည့်ပြီးတော့အံ့ဩရမယ်ပြောလိုက်တခုတော့ရှိတယ်ပြောလိုက်တခုတော့ရှိတယ်ဘာသာထဲမှာမနေပါနဲ့ခရစ်တော်ထဲမှာနေအောင်ခရစ်တော်နဲ့အသက်ရှင်အောင်ခရစ်တော်နဲ့တွာလာကြရအောင်ခရစ်တော်အပြင်သင်သည်ကြည်တော်မူကိုပြုလိုက်မယ်အာမင်အားလုံးမတထားရအောင်ခဏလောက် I'm Prince of Peace Lord I worship you because of who you are Jehovah Jireh my provider Jehovah Lord, you reign in victory, Jehovah Shalom, my Prince of Peace. I will worship you because of who you are, Jehovah Jireh. Sing it, I'm my provider, Jehovah Nissi. Lord, you reign in victory, Jehovah Shalom, my Prince of Peace. I will worship you because of who you are.
Because of who you are, I give you praise. Yeah. Because of who you are, I will lift my voice and say, Lord, I worship you. Because of who you are, Lord, I worship you. Because of who you are. ချစ်တော်ညီကောင်မောင်မတော်ကျွန်တော်လေခရစ်တော်နဲ့နှစ်ဖူးတွေ့တူတွေမတွေ့ခင်တော့ကျွန်တော်ဘာသာကိုအယံလေးစားတယ်အယံပဲကြည်ညိုတယ်ဒါပေမဲ့အဲ့ဘာသာထဲမှာကျွန်တော်ရှိနေခဲ့ပြီမယ်ကျွန်တော်မလွတ်မြောက်ခဲ့ဘူးဘာသာထဲမှာရှိခဲ့ပြီမယ်ကျွန်တော်ဘာမှမမြင်ခဲ့ဘူးကိုယ်စိတ်တိုင်းကြပဲကိုယ်အသက်ရှင်ခဲ့တယ်အထိတ်ကိုမရှိပဲအသက်ရှင်ခဲ့တယ်ဒါပေမဲ့ယေရှုကြောင့်သူဘသူဖြစ်လဲဆိုတာသိတဲ့အခါမှာကိုယ်ဘသူဖြစ်လဲဆိုတာသိခဲ့ရပြီသူဘသူဖြစ်လဲဆိုတာဒါတော့မသိရင် if we don't know who he is then we don't know who we are we know who we are now because we know who he is Jehovah Jireh he is our provider Jehovah Nisi he is our victorious he will fight for us he will lead us he will fight for us the battle belongs to God the rest belong to us you know ဘာမှပူပန်စရာမရှိဘူးငါသားသမီးတို့တဲ့မင်းတို့ပူပန်မှုအားလုံးငါလက်ထဲမှာအလိုက်ပြီးတော့ညင်ဝတ်စွာနေကြစမ်းပါငါမင်းတို့အတွက်တိုက်ပွဲဝင်ပေးမယ်ဖခင်ရှင်ဖြစ်တယ်ဒီထဲမှာဖခင်ရှင်ခုအသုံးပြုမဲ့သူတွေစကားပြောနေတဲ့သူတွေအများကြီးကျွန်တော်ဝိညာဉ်ထဲမှာခံစားနေရတာ Hallelujahအမှုတော်အမျိုးသမီးတယောက်အမှုတော်ဆောင်မြန်လေးလာပဲRuth မြန်လာပဲမြန်စင်သမီးချက်လေးလာပဲပါသမီးဖျားခင်အသုံးပြုလိုက်မယ်သမီးနာမည်ဘယ်လိုခေါ်လဲသမီးရောက်တယ်သမီးနာမည်ဘယ်လိုခေါ်လဲဟမ်လဲဝေသမီးနှုတ်ဘတော်ဝင်ငါနေတဲ့ချိန်မှာဖျားသခင်ဆရာစကားပြောတယ်ဆရာရဲ့အသက်တာကိုဘုရားသခင်ရွေးကောက်တယ်လို့သမီးကိုရွေးကောက်ထားတဲ့သမီးမောင်မိုက်ထဲကနေဘုရားကသမီးကိုအလင်းထဲခေါ်ဆောင်ခဲ့တယ်အဲ့ဒါဘာအတွက်လဲဆိုတော့တဲ့မောင်မိုက်ထဲမှာရှိနေသောသူတွေမြောက်များစွာအတွက်သမီးကိုဘုရားရဲ့အလင်းကိုတည်ဆောင်ပေးဖို့ဘုရားရှင်ခန့်အပ်ထားပြီးဖြစ်တယ်ဘုရားရဲ့မြတ်တော်ခံစားနေရတဲ့သမီးကိုသူများကအဲ့ဒီမြတ်တော်ခံစားဖို့သမီးကိုပြန်လဲပြီးတော့စီးဆင်းစေလိမ့်မယ်သမီးကိုဘုရားအယံချစ်တယ်ဆိုတာကိုတတ်တယ်ဒီထဲမှာထင်ရှားစေတယ် Thank you Jesus တရှင်တော်ဝိညာဉ်တော်ဖျားဒီသမီးကိုဒီနေ့ကိုရောရဲ့ဘုန်းတော်အတွက်နာမတော်အတွက်ဆက်ကပ်လိုက်ပါတယ်ဖဖယားဘုရောဘုန်းတော်အတွက်ဆက်ကပ်တယ်ဖဖယား Holy Spirit သူရင်ဘဝမှာလက်ကလေးတင်တော့ဆုတောင်းကောင်းခြင်းပေးပါခဏ Thank you Jesus Thank you Jesus ဒီမျိုးရွေးကောက်ထားလို့ယေရှုတင်တယ်။သမီးတင်ကိုဖခင်ရွေးကောက်ထားပြီးပြီ။တင်ကိုဖခင်ရွေးကောက်ထားပြီးပြီ။အမှုတစ်ကိုတင်အဖြစ်ဖခင်ရှင်ပြုတော်မယ်သမီးလေ။စာရငါပြောလိုက်မယ်မင်းကမထိုက်တန်ဘူးလို့ပြောလိုက်မယ်။ဖခင်ပြောတယ်ငါအသွေးကတင်ကိုထိုက်တန်စေပြီလို့ပြောတယ်။ပုံကြည့်ပါစေ Thank you Jesus ယနေ့ပဲကိုရောသမီးရဲ့အသက်တာကိုရောဘုန်းတော်အတွက်နာမတော်အတွက်မြောက်များစွာသောသူတွေလွတ်မြောက်ဖို့ရန်အတွက်ယေရှုခရစ်တော်နာမနဲ့ဆက်ကပ်လိုက်ပါပြီဖာမဆောတော်ဖခင်ဖခင်မျက်မှောက်တော်မှာဆက်ပြနေပါ Thank you Jesus ပြန်ဆိုရအောင်
Lord, I worship you because of who you are. Jehovah Jireh, my provider. Jehovah Nissi, Lord, you reign in victory. Jehovah Shalom, my Prince of Peace, I will worship you because of who you are. Sing it, church. Jehovah Jireh, my provider. Jehovah Nissi, Lord, you reign. Jehovah Shalom, my Prince of Peace, I will worship you because of who you are. Jehovah Jireh, Jehovah Jireh, I'm my provider. Jehovah Nissi, Lord, you reign. Jehovah Shalom, my Prince of Peace, I will worship you because of who you are. Along with me, that up your sakachinedri. Ini macam two sakasation. Two sakasation. A two sakasation. Macam le soro. Dini ha. Dini tua. Chino chumaro tua. Pesa kere. Dini babyo biya chine soro. Badar he macam ro. Dim yo kere duri. Ini dini ya sabro manga. Krito be boho biuro me. Ngaya focus a krito be. Krito abi ngaya yago yinsai me. Krito abi ngaya yago aumi so chorwa me. Krito abi ngaya tata thu chala ya me. Tumya chilo aja sa phiya me. Sai chara duri, pian saka chine duri. Shego amyan so thola khebe ba. Chano saka pe chilo phit ba de. Amyan so thola pe ba. Amyan so thola pe ba. Chaw de sai de along phe sha bro. Mimi tat taw pian saka me duri. 2024 twa Jehovah Jireh, Jehovah Nissi, Prince of Peace, Jehovah Shalom. Ini mimi tat taw pian saka chine duri. Shego amyan so thola ba. Chaw de sai ko phe sha lai sama. Ba da ye twe kho de phe sha lai sama. Nga Krito ko nga ye tat ta de ma ne ya pe me. Krito nga ye tat ta ma aw so kwe pyu me so de duri. Jehovah Jireh, my provider. Jehovah Nissi, Lord, you reign in victory. Jehovah Shalom, my Prince of Peace, I will worship you because of who you are. Jehovah Jireh, my provider. Jehovah Nissi, Lord, you reign in victory. Jehovah Shalom, my Prince of Peace, I will worship you because of who you are. Sing it, church. Jehovah Jireh, my provider. Jehovah Nissi, Lord, you reign in victory. Jehovah Shalom, my Prince of Peace, I will worship you because of who you are. Sing it. Jehovah Jireh, my provider. Jehovah Nissi, Lord, you reign in Jehovah Shalom, my Prince of Peace, I will worship you because of who you are. Because of who you
လို့ဖရားခင်2024မှာအမှုတစ်ကိုဖျားရှင်ပြုတော်မယ် Yes Lord Jesus Lord I worship you ဖျားခင်ယေရှုတင်တဲ့ဒီသားသမီးတွေတကယ်ယေရှုတင်တဲ့ပါဗျာ Lord I worship you because of who you are Lord I worship you because of who you are Lord I worship you because of who you are အသာတိကိုဘယ်ရွေးကောက်ထားပြီဒီကမိဝန်းထဲကပဲရွေးကောက်ထားတဲ့ဖရားဖြစ်တယ်ဒီကိုဖရားသခင်ဒီနေ့ message အတိုင်းပဲဒီကိုကြော်မသွားဘူးဒီနေ့ကြားတဲ့တရားစကားတဲ့ဒီကိုဖရားကကြော်မသွားဘူးဒီကိုလွန်မသွားဘူးရအောင်ဒီကိုဆောင်ပြီးတော့ခေါ်ဆောင်ခဲ့တဲ့ဖရားသူရဲ့မြတ်တာနဲ့ဒီကိုပွေးပိုက်ခဲ့တဲ့ဖရားဒီကိုဒီလိုပွေးပိုက်ပြီးတော့မှခေါ်ဆောင်လာခဲ့တဲ့ဖရားဖြစ်တယ်အရှင်တော်ဝိညာဉ်တော်ဖရားဒီနေ့ကိုတော့သားသမီးတွေကိုတို့ထီစကားပြောနေသောကြောင့်ယေရှုတင်ပါတယ်ပါဖရား Thank you Jesus Fill them with your love Father God Fire Yakete wa ya chito cham Jesus tene Na tami Tingo pyaung ma ya nai di se bi Jehovah Nissi Lord you reign in victory Jehovah Shalom Father God touch your people we worship you because of who you are yes yes Jehovah Jireh my provider Jehovah Nissi Lord you reign in victory Jehovah Shalom my Prince of Peace I will worship you because of who you are Jehovah Jireh my provider Jehovah Nissi ရွေးကောက်ပြီးတော့မှဘုံတော်အတွက် Lord you ဘုံတော်အတွက်ခွဲခါမှတ်သားထားပြီးဖြစ်တဲ့သင်တို့တွေအားလုံးဒီနေ့အသက်တာပြန်ဆက်ကတ်တယ်နာမတော်အဖို့လုံးကဆက်ကတ်တယ်ယေရှုနာမနဲ့ကောင်းချီးပေးတယ် Thank you Jesus Thank you Jesus Fire Thank you Lord Jesus Father God bless your holy name bless your holy name bless your holy name Lord you reign in victory Yashin namaro bongchi base Ita tatata 2024မှာအမှုတစ်ကိုပြုဖို့ဆက်ကတ်တယ်ပါဗျာ။ဤသားပြီးဤသားရဲ့မိသားစုတွေကောင်းချီးဖြစ်ပြီ။ဤသားရဲ့မိသားစုတွေလွတ်မြောက်ခြင်းရပြီ။ဤသားရဲ့မိသားစုတွေပြခင်ဘုံကိုထိရှားစေသောတတ်တာဖြစ်စေပြီ။ယေရှုနာမနဲ့ဤသားကောင်းချီးပေးတယ်။ကိုရောရွေးကောက်ထားခြင်းအတွက်ယေရှုတင်တဲ့ပါဗျာ။နာမတော်သူပဲကောင်းချီးပေးပါတယ်။ Oh, koro tamiyo koro shimpaya no ko bato lane ma soe kolo Jesu tene papaya tamadiya go jase lo Jesu tene Yeshu namane koro tamiyo kauchi pe mane Father God fill them with your love fill them with your love fill them with your love Father Thank you Jesus Paya ye mita kanzase lo Jesu tene papayaဖခင်ရဲ့မြတ်တာကိုခံစားစေလို့ယေရှုတင်တဲ့ဖခင်
ကိုရောမြတ်တာကိုကိုရောခံစားစီဖြစ်လို့ယေရှုတင်တယ်ရှေးသောတတ်နဲ့ဘုံတော်တို့ဤသမီးအသက်တောင်ဆက်ကတ်တဲ့ဖဖယာနာမတော်ကပါဆဆဘုံကြီးและမင်္ဂလာရှိပါစေကိုရောရှင်ဖျားဆွဲခေါ်မှုတော်ယေရှုတင်တယ်မထိုက်တန်သောသူကိုထိုက်တန်စေပြီးမြင့်သောရက်မှထားလျက်ယာကုပ်ရဲ့အမွေဥစ္စာနဲ့ကျွေးမဲ့ဖယားနာမတော်ထိုးပဲကောင်းချီးပေးပါတယ်ဖယားရှင်ဘုံတော်နာမတော်ကြီးမြတ်တဲ့ဆိုဝန်ခံတယ် Thank you Jesus ကိုရောဤသမီးအတ္တအားဖြင့်မြောက်များစွာသောသူတွေလွတ်မြောက်ခြင်းကိုကြေညာတယ်မြောက်များစွာသောသူတွေလွတ်မြောက်ခြင်းကိုကြေညာသင်ဟာကောင်းဆောင်ပြောက်ဖြစ်တဲ့ဖယားရွေးကောက်ထားပြီးဖြစ်တယ်သင်ကိုဖယားခင်ချစ်တယ်သင်ကိုဖယားခင်ရွေးကောက်ထားတယ်သူများတွေပြောတာအတိတ်ကမဟုတ်ဖယားကငါသမီးသင်ဟာငါအတွက်တန်ဖိုးအကြီးဆုံးသူဖြစ်တယ်သင်ကိုချစ်တယ်သင်ကိုငါရွေးကောက်ထားတယ်သင်ရဲ့တတ်တာကသူများကြည့်ပြီးတော့အားကျစရာဖြစ်စေမယ်အမှုတက်ကိုယနေ့ပဲအစပြုပြီးဖြစ်ကြောင်းယေရှုနာမနဲ့ကြေညာတယ် Hallelujah သူများတွေပြောတဲ့သင်ဖြစ်လာမှာမဟုတ်ငါသမီးဖယားကသင်ကိုရွေးကောက်ထားတဲ့အတိုင်းဖယားကသင်ကိုငါဒီသင်ကိုအမေးမှမထားဘူးဦးကောင်းမှထားလဲချီးမြှောက်မယ်ဆိုတဲ့ဂတိတော်ဟာဒီနေ့သမီးမှပြည့်စုံပြီးဖြစ်ကြောင်းယေရှုနာမနဲ့ကြေညာတယ် Father God bless your holy name bless your holy name Thank you Jesus ဤသားရဲ့တတကိုရောဘုံတော်တွေယခုဆက်ကတဲ့ဖဖယားလောကအတွက်မဖြစ်စေပဲကိုရောအတွက်ဖြစ်စေဖို့ဆက်ကလိုက်တဲ့ဖဖယားကိုရောရှင်ဖယားဤသားကိုရွေးကောက်ထားခြင်းတို့ယေရှုတင်တယ်ရွေးကောက်ထားခြင်းတို့ယေရှုတင်တယ်ဤသားဖြင့်များသောသူတွေပြောင်းလဲမဖြစ်လို့ယေရှုတင်တယ်သားဒီကိုမှုတော်ဆောင်ပြဖယားရွေးကောက်ထားပြီ Thank you Jesus Hallelujah Jehovah Nissi Lord you reign in victory ဒီအတတော်ဖယားခင်တရားပြီးတရားထူးခြားစေလိမ့်မယ်တလပြီးတလထူးခြားစေလိမ့်မယ်ခရစ်တော်အားဖြင့်ဒီအိမ်မက်တွေပြည့်စုံလာလိမ့်မယ်ယာကေယေရှုတင်တဲ့ဒီတောက်ကိုတော့ရှင်ဖယားOh, Father, Son of God, a sheet and Lacan, Jesus, in it, a sheet and Chilo, Jesus, in it, a sheet and Masalo, Jesus, in it, and then the shit of winning of Bayan, Idama Lula Swallowa. Thank you, Jesus. When you know Bayan is the member of Yakuya Shuna, man, thank you, Jesus. Koroshipaya, thank you, Jesus. The Migo Koroshipaya, you ain't got Tabi Dobby. And the Mia Dada, Luba, the county people suck at the papia. Hallelujah. Say the Majana on the meat. Say the Majana on the meat. The Lago Swag I had it apart. The Lago Swag I had it apart. The Lago Swag I had it. Hallelujah. The Matter of the time you call it a Matthew apart, yes, Happy. Imani piasido abase, payam yesira emagasavi chide ematide. Yakum piaso champion chenya. Father God, Hallelujah, Hallelujah, Hallelujah. My provider. Thank you, Jesus. The shindo when you know paya. I'm not going to be the issue na manache. Jehovah Shalom. My Prince of Peace, I will worship you because of who you are. Sing it, church. Because of who you are, I give you glory. Yeah, because of who you are, I give you praise. Because of who you are, I will lift my voice and say, Lord, I worship you because of who you are. Lord, I worship you because of who you are. They don't let red have it. There was an email now for you count hard. They
ယေရှုတင်နေပါ Because of who you are I give you praise Because of who you are I will lift my voice and sing Lord I worship you Because of who you are Lord I worship you Because of who you are ချစ်တော်ညီကိုမောင်မတော်ဒီနေ့ခရစ်တော်နဲ့ပြန်လဲပြီးတော့အသက်ရှင်ကြရအောင်သင်ရဲ့အနာမှာအေမာနွေလဆိုတဲ့သင်နဲ့အမြဲအတူရှိတဲ့ဖခင်ကိုအတိမတ်ပြုကြရအောင်ဒီနေ့မှာကိုတော့အတူရှိပေးလို့ယေရှုတင်တယ်လို့ပြောရအောင်တာရဲ့လက်သမီးရဲ့လက်ကိုဆွဲကင်ပေးလို့ယေရှုတင်တယ်လို့ပြောရအောင်အဆုံးထိတောင်ပို့ဆောင်မဖြစ်လို့ယေရှုတင်တယ်အေမာနွေလဖခင်လို့ပြောကြရအောင်အလုံးနှုတ်မြောက်ကိုဖွင့်လက်ခဏအလောက်ကိုဘေးနားမှာရှိနေတဲ့ကိုနဲ့အတူရှိနေတဲ့အေမာနွေလဖခင်ကိုစကားပြောရအောင်ခဏလောက်ယေရှုတင်တယ်လို့ပြောရအောင်လာမယ့်အနာဂတ်တွင်အတူတကွကိုရောရှင်နဲ့တူရှောက်လမ်းမယ်ဆိုတော့မှကိုရောနဲ့အတူလုံကနေ2000မှတန်အတွက်တပီးအတွက်တာနဲ့အတူသမီးနဲ့အတူရှိဖို့ရတော့ကြွလာပြီးခဲ့တဲ့ယေရှုယေရှုတင်တယ်အာဒံကြောင့်ကင်းကွာသွားတဲ့မိတ္တဟာယကိုဒီနေ့ယေရှုခရစ်တော်အဖြစ်ပြန်လဲပြီးတော့မိတ်ဆက်ပေးတယ်မကဘူးဖခင်ကကျွန်တော်ကျမအနာမှာအပြစ်မပြုခင်အာဒံနဲ့အေဝါရှိတဲ့ကဲ့သို့မင်္ဂလာကိုဒီနေ့သားပြီးတော့ပြန်လဲရှိစေတဲ့အေမာနွေလဖခင်ကျွန်တော်အမြဲတူရှိပေးတဲ့ဖခင်ညနေပိုင်းလေးပဲလာတဲ့ဖခင်မဟုတ်တော့ဘဲနဲ့အမြဲတမ်းအတူရှိပေးတဲ့ဖခင်အမြဲတမ်းပို့ဆောင်နေတဲ့ဖခင်နာမတော်ဘုန်းကြီးပါစေတော့အနေကိုရောဒီချိန်ခါသမယမှာကိုရောရှင်ကိုယေရှုတင်တယ်လို့ပြောရင်နာမတော်ကောင်းကြီးပေးလက်မိမိတက်တော်ဆက်ကကြပါ၏ဒါမီတို့ချစ်တော်ဖခင်အရှိတိုင်းလက်ခံတော်ဖခင်အမှုတစ်ကိုပြုမဲ့ဖခင်နာမတော်ဘုန်းကြီးပါစေတော်လို့ဝန်ခံလျက်အသက်တော်ပြန်လဲဆက်ကဒီခါမှာအသက်သခင်ကတည်းပိုင်ရှင်သခင်ယေရှုဖခင်နာမတော်မြတ်၌အလွန်ယိုသေးလေးမြတ်စွာဆုတောင်းဆက်ကအနံ့ကြပါ၏အဖထာဝရမြတ်စွာသောဖခင်သခင်အဖခမည်းတော်၏မြတ်တာတော်ကဲတင်ပိုင်ရှင်ခရစ်တော်ပြိုက်ယေရှုတော်နဲ့တရှင်တော်ဝိညာဉ်တော်ဖျားလမ်းပြပဲ့ပြင်ပို့ဆောင်ကောင်းကြီးပေးခြင်းမင်္ဂလာဆုကျေးဇူးဖျားတော်သည်ယနေ့စက္ကလရှိသောတာမီကြီးဆုံးမဆာလည်းငယ်ဆုံးတိုင်ပေါ်သို့ယနေ့မှစ၍ကာလအစဉ်မြဲတက်ရောက်တည်ရှိတည်မြဲတည်နေပါစေသောအာမင်